9 နောက်တစ်ခါဒီညနေခင်းကနန်းမနေ့ခင်းတဲ့ကိုထိညနေခင်းကနန်းမနေ့ခင်းထိလို့ပြောရမှာမဟုတ်ဒီပြီးခဲ့တဲ့တရက်ကမနေ့ခင်းကိုလာပြီးတော့ဒီနေကုန်ကြီးပေါ့ထွက်ထားတဲ့ဟာဒီမှာလာပြီးထိနေတဲ့သဘောပဲအဲ့ဒါဘယ်ဟာအများဆုံးထိဆိုညနေဟာကြီးပဲမနေ့ခင်းတဲ့ကိုလာပြီးထိနေတယ်ဒီမှာတော့မနေ့ရောညရောငါတူနေတဲ့အတွက်မနေ့ကကြာလာတယ်လို့ထင်ရတာပေါ့အဲ့ဒါလည်းဖြစ်နိုင်တာအဲ့တော့ဒီမနေ့ကထွက်တဲ့ကဏ္ဍเนี่ยဒီနေ့မနေ့ခင်းဘက်မှာလာပြီးတော့ထိပြီးထွက်တဲ့ပုံလားဒါကြီးပြက်တဲ့ရင်တန်းတယ်နော်မပြက်ဘူးအဲ့ဒါကြောင့်မကြိုက်တာဒီ9ကို3ည3ည9 3ညကိုဒီဘက်ကလမ်းကြောင်းကနေ break ယူလိုက်တာဒီလိုလဲကြိုက်လိုက်သေးတာပဲ9 3ညနှစ်နောက်ပိတ်ကောင်းတာနောက်တစ်ခါကဏ္ဍဒီနှလုံး3လုံးက2မျိုး3မျိုးတွေကပဲပတ်ချလဲပြီးတော့လေ9ဘွဲ10ဘွဲ9ဘွဲတွေရှောက်တာဆိုတော့ကောင်းရက်လှုပ်လောက်တယ်လှုပ်လောက်တယ်အဲ့ဒီကောင်ကြီးကလှုပ်လောက်သေးတယ်ကိုလူရေ3အဲ့ဒါကိုသူကနှစ်3ချက်ကြီးကိုနော်ခွန်3ချက်ကိုနှစ်3ချက်နဲ့ဒီရဟာကိုကတ်ပြီးချူအမှန်ဒီကောင်လာထားလို့မလာဘူးဆိုတော့ညင်းသွားတဲ့သဘောပဲဒီ3လုံးပေါင်း2 3လုံးပေါင်း2 3လုံးပေါင်း2ဒီနှစ်3ချက်နှစ်4ချက်ကြီးတော့မလာတော့နဲ့ပါတစ်နောက်ပဲ3လုံး2 3လုံး2 3လုံး2 3လုံး2ဆက်မလာတော့နဲ့အဲ့ဒီနှစ်ဒီချူထားလို့ပဲဒီကောင်ကနှစ်3ချက်ကိုမချိုးတော့တယ်ဆိုတော့ညင်းတဲ့သဘောအပါကြီးဖြစ်နေပါလွတ်အောင်ဖိုင်နှလုံး3ညဖြစ်ပြီးနှလုံးခွန်တော့နှလုံးခွန်လွတ်အောင်ဖိုင်3ညကိုလည်းကြောက်လိုက်သေးတယ်9 ခွန်မလာအောင်6 5လေးလို့ရိုက်ပေါ့3လုံးပေါင်း6 3လုံးပေါင်း5 3လုံးပေါင်း4 6 5 4အဲ့ဒီ6ထိပ်စီထွက်တဲ့မူထဲမှာရှင်းတော့လို့တွက်နေတဲ့မူတွေတဲ့ကရှင်းတော့လိုက်နေတဲ့မူတွေနော်အပွင့်ကွာတွေကနန်းတစ်လုံးကထွက်လာထိပ်စီတွေနောက်ပိတ်တွေအဲ့လိုတွေကမပါမပြီးမတိမမီဆိုလို့3လုံး1တိကိုလျှော့လိုက်တော့9ပဲ9ကိုလျှော့ရင်ခွန်1 9ခွန်ဆိုတာမဆီနေဟိုင်းဒီ6ထည့်တာအဲ့ဒါကိုစီးစီးပြန်ထည့်8ခွန်6လို့ထည့်တာထွက်ပြီးသားတွေကိုပြန်တွက်ပြရတယ်ဆိုတာအဲ့လိုသူဘာနဲ့ထွက်နေတယ်ဘယ်လိုပြေးနေတယ်ကိုတွက်နေကြမူတွေတည်းပဲထွက်နေတာပဲအဲ့တော့အကောက်ယူကကိုကဒီဘက်ကယူတော့သူကဟိုဘက်ကထွက်တယ်ဆိုတော့လွဲတာတော့မလွဲဘူးနော်ကိုလိုက်တဲ့စီးချောင်းတိုင်းပဲပြေးနေရတယ်ကိုကဒီဘက်ကယူတော့သူကဟိုဘက်ကထွက်တယ်သဘောတည်းအဲ့တော့ဒီလမ်းလျှောက်ရင်တော့ဒီခီးရရောက်မှာပဲအဖွဲနှစ်ဖွဲသလုံးကငွေတွေကရှိပါသေးတယ်ရက်တရတနင်္လာအင်္ဂါဗုဒ္ဓကျန်ပါသေးတယ်မနေ့ကတော့ထိုက်တန်ပါလေမပေါက်တကယ်ကောင်းပါတယ်တော်ကိုကောင်းတယ်ရှင်းတော့တော်ကြိုက်တယ်3 သိန်းမှု4 သိန်းမှုတွေပိတ်ထိုးတာထိတ်တွေပိတ်တွေဆွဲပြီးရိုက်တာပေါက်ရတယ်ဒေတာပေါက်သွား
ထိလဲအောင်အပိလဲအောင်ဘရိတ်လဲအောင်တဲ့ဒီကောတဲ့ရိုက်ကျန်တော့ထူကြီးကပေါ့ရှုံးလေနည်းနည်းရှုံးအဲ့ဒါကိုတခါအကုန်လုံးလွတ်သွားထိတ်လဲမကြီးအပိလဲမကြီးဘရိတ်လဲမကြီးကောင်းပါလွတ်လဲလူမှတော့ဆိုရင်ဝန်းတာကြားနေအောင်မပေါက်ရကြားတယ်စိတ်ပါညစ်နေအောင်ဘာမှမတူပဲထွက်သွားတော့စိတ်မညစ်ရတော့4 နှစ်3ည3နှစ်1နှစ်4 6မလား9 8ခွန်ခွန်5 3ခွန်5 3နဲ့ထည့်ရင်3ညာကြီးနော်ဟိုဘက်က1 3ချက်ကို6 3ချက်နဲ့ဖြည့်ရ3ညာနောက်ပဲခွန်5 3ဆိုရင်3ညာနောက်ပဲခွန်5 3ဆို3ညာနောက်ပဲဒီခွန်5 3ရနောက်တစ်ခါကိုလူတို့တတိထားကြနော်ဒီတစ်ပတ်ထဲမှာတေချာပေါ့အောင်မယ်ဥစ္စာဘရိတ်က3ညဘရိတ်ကြီးချောင်းဝင်ကြီးနော်3ညဘရိတ်ကမတွေ့လဲရိုက်တွေ့လဲရိုက်မတွေ့လဲထဲတွေ့လဲထဲထားကြ3ညဘရိတ်3ညဘရိတ်ရပေါင်း20လဲကြော်သွားတယ်နှစ်3 4နှစ်3 4 3 1 9ဒီ3လုံးပေါင်း3လို့ထည့်ပါတယ်3လုံးပေါင်း1လို့ထည့်ပါတယ်3လုံးပေါင်း9လို့ထည့်ပါတယ်ဆိုပြီး6ထိန်းနဲ့65အမုန်းကြီးဆိုပြီးတော့စဉ်းစားလိုက်ရင်သူကဒီလိုသွားနိုင်ပြီအဲ့3 1 9 3 1 9ဆိုဘရိတ်9ဘရိတ်ကြီးချပြီးတော့9နောက်ပိတ်နဲ့4ထိပ်နဲ့အဲ့ဒီ4ထိပ်ကဘာကြီးတော့6 5 4 3လုံးပေါင်း6 3လုံးပေါင်း5 3လုံးပေါင်း4 6 5 4ဆို3 1 9ဆိုတာမဆီနေရတယ်ဒီကလာတယ်3 1 9ဘရိတ်ကြီး3 1 9လို့ဖြုတ်ချသွားတယ်အဲ့ဒါကျတော့မိုက်တယ်5 ခွန်9တောင်းဒီကြော့သွားရင်ခွန်5ခွန်5အဲ့ကောင်တည်ကြီး5 ခွန်9 5 6 3 3ည5 5 6ဒီတန်းကတ်နေနော်4 5 6ဒီနာကတ်နေတယ်3 6 6 3 3 9 6 3
နဲ့တော့မလာတော့ပါဘူးများနေပါထိရင်မနေ့ကင်းကနန်းရပဲထိတော့ဒီညနေရမနေ့ကိုထိရဆိုတာကြီးကများလုံးနေပြီဘုတို့ကများတယ်1ရက်2ရက်3ရက်4ရက်5ရက်6ရက်9ရက်တော့9ရက်6ရက်ဆိုတာ9ရက်6ရက်ဆိုတာတော့များတယ်ခုက1ရက်2ရက်3ရက်4ရက်5ရက်6ရက်9ရက်တောင်ရှိရှင်ပွဲရှိကိုအထီတွေမကြိုက်တော့အဲကြောင့်6 5အခုမှစရတယ်သဘောအောင်နိုင်တဲ့9နောက်ပိတ်9နောက်ပိတ်ကတော့ဖြတ်ပြီးသားပဲထိကတော့မဖြတ်သေးဘူး9နောက်ပိတ်ကအောင်နိုင်တယ်လွှဲရင်ခုနကပြောတယ်6-3ချက်ဒီ6-3ချက်ဒီနဲ့လွှဲမှာပဲဟောဆိုဒီနားမှာ3-3ချက်ဒီလိုက်ရိုက်တာမလားနဲ့3လုံးပေါင်း3 3လုံးပေါင်း3 3လုံးပေါင်း3 break တိbreak ဖမ်းတာအဲ့တော့ဒီ3လုံးပေါင်း3 3လုံးပေါင်း3 3လုံးပေါင်း3ဆို9တွေကမလာဘူးဒီမှာအခြေတည်ကြတဲ့3လုံးပေါင်းရင်3 3လုံးပေါင်းရင်3 4ဖြစ်သွား3လုံး3 3လုံး3 3လုံး4အဲ့3ရဲ့ပါဝါတွေပဲ8တည်းရ3လုံးပေါင်း8 3လုံးပေါင်း8 8 3ချက်ဒီမလာဘူး3လုံးပေါင်း8 3လုံးပေါင်း8အောက်ကျ2ကြီးဖြစ်သွားတာကြဒီမှာ3လုံးပေါင်း8 3လုံးပေါင်း8အောက်ကျ3ညာကြီးဖြစ်သွား3လုံးပေါင်း8 3လုံးပေါင်း8အောက်ကျ3ညာကြီးရှေ့ကလည်း3ချက်ဒီမလာဘူးဒါကြောင့်မျိုးဝဲတွေ339တွေဖြစ်သွားအဲကြောင့်ဒီ3လုံးပေါင်း3 3လုံးပေါင်း3 3လုံးပေါင်း3ဆိုတော့9ကမလာဘူးဒီ8တွေ9တွေမဟုတ်ဘူး3ရ2 4ရှိခွခွန်ကြအရာတော့အဲ့ဒီ9ပဲလှတာပဲ9ကိုကြိုက်တယ်အပိတ်ကိုကြိုက်တယ်ကဲဒီလောက်ပဲကုလူတွေလက်နဲ့ကြိုက်ထားတာဆိုတော့ညောင်းတယ်没完，你手边没水抽点面不啊吧？乖。